อเมริกันနိုင်ငံရဲ့ Riverside Los Angeles Riverside တနေရာကစစ်တင်းကြီးတခုနေရာကိုကျွန်တော်မြမတက်မရော်ရဲ့စစ်သားဟောင်းတယောက်ရောက်ရှိလို့နေပါတယ်။အစစ်တင်းကြီးရဲ့ပတ်ပတ်လည်မြင်ကွင်းကိုကျွန်တော်တွေ့ရနေဖော်ပြတာဖြစ်ပါတယ်။မြင်နေရတဲ့မော်တော်ယာဉ်တွေတန်းစီပြီးရပ်ထားတာကတော့စစ်သားဟောင်းတယောက်စစ်ရာရှိလည်းဖြစ်ဖြစ်မယ်တာမန်တပ်သားလေးလည်းဖြစ်ဖြစ်မယ်စစ်သားတယောက်ဘဝနောက်ဆုံးခီးကိုလိုက်ပါပို့ဆောင်ကြတဲ့သူ့ရဲ့ဆွေမျိုးသားချင်းတငယ်ချင်းမိတ်ဆွေတွေရဲ့စနစ်တကျရပ်တန့်ထားတဲ့မော်တော်ယာဉ်တွေဖြစ်ပါတယ်ဒစီနဲ့ဒစီကြားအကွာဝေးဟာရှစ်ပေမှငါးပေကြားအဲ့လိုအကွာဝေးမှာစနစ်တကျအားလုံးရပ်ထားတာတွေ့ရပါလိမ့်မယ်ကားရတာအစအစည်းကန်းတကြနဲ့ဟိုဘက်ကားလမ်းဒီဘက်ကားလမ်းနေပြိဆို့မသွားအောင်ကိုရဲ့ရရမယ်ညာဘက်လမ်းကြောင်းမှာပဲစနေတကြတန်းစီရက်ပြီးလမ်းလျှောက်ကသွားကြတဲ့နာယီနောက်ဆုံးခီးလိုက်ပါပို့ဆောင်သူသွားနေကြတာတွေ့ရပါလိမ့်မယ်ကျွန်တော်တို့ရှိမှာတော့ကားရမယ်ဆိုရင်ကားပါကနေရာမှာတမျိုးဝင်ထွက်မှာဘလော့ဖြစ်တာတဖို့မျိုးမျိုးပုံဝင်နဲ့ရင်ကြောတွေပြိဆို့တာတွေ့ရမှာပါအဲကျွန်တော်တို့မြင်နေတော့အနိုင်တော့ပါဘူးလေကျွန်တော်တို့မြေကိုပြင့်တင်ပေးဖို့ကြောင်းလဲပေးဖို့အကြောင်းအရာတွေကအများကြီးရှိနေတာဆိုတော့ကိုကိုကိုကုံကိုပေါင်ကိုလည်းလှမ်းဖောင်းခြင်းဘူးကိုကုံကိုလည်းမဖော်ခြင်းဘူးကျွန်တော်တို့တိုင်းပြည်ရဲ့ထွေထွေချီနေတွေကိုကျွန်တော်အားလုံးမြင်တွေ့ကြားသိနေရပြီဖြစ်တာမို့လို့လက်ရှိဒီကမြင်နေရတဲ့အခြေအနေတွေနဲ့ပဲကောင်းမြတ်တဲ့ကျင့်ဟတ်တဲ့တုပအပ်တဲ့အရာတွေကိုကောင်းမြတ်စွာတုပဖို့ကောင်းမြတ်စွာလိုက်ပါလို့ဆောင်ဖို့ကြိုးစားကြဖို့ကြိုးစားကြစီချင်ပါကွာစစ်တင်းညာတစ်ခုခန်းတာပါဟောဟိုမှာဆိုရင်တွေ့ရပါလိမ့်မယ်စစ်ယူနီဖောင်းနဲ့တနက်ကင်ထားတဲ့လူတွေတနက်မြောက်ဖြစ်ပေါက်ပြီးအလေးပြုဖို့အစဉ်သစ်စောင့်နေတာဒီနေ့တနေ့တဲ့ကံကောင်းစာပဲစစ်ခန်းနာနှစ်ခုကျွန်တော်ကြုံရပါတယ်စစ်တင်းညာကြီးကလည်းအကျဲကြီးကိုအကျဲကြီးဆိုမှတတော်ကိုကျဲပါတယ်ဒါပေမဲ့လည်းရာရာဟာဆွပြန့်ကြည်နူးငင်းချမ်းစိမ့်လန်းပြီးတော့လီတိုက်ခတ်တန်တဲ့ဟိုအဝေးကကားတရားပုတ်တန်ကလွယ်လို့ဘာမှမကြားပါဘူးနန်းတလေလုံးဝမရှိပါဘူးတင်းញိုင်ကုန်းဆိုပြီးညီဆူဆူအနဲ့ညစ်ပတ်တဲ့အောက်တူတူအနဲ့ဘာမှမရှိပါဘူးစိမ်းဆူလက်ဆက်လန်းဆန်းပြီးအမတန်မှရှူရှိုက်လို့ကောင်းတဲ့လေပါဒီမှာတော့အမေရိကန်တပ်မတော်ပြည်သူတွေအားလုံးတံမိုးထားကြပါတပ်ဖွဲ့ဝင်ဖြစ်ဝင်ရောက်ရမှာကိုအင်မတန်မှလေးစားကြပါတယ်တပ်ဖွဲ့ဝင်တယောက်ဖြစ်သွားပြီဆိုတာနဲ့ပြည်သူတရားလုံးကသူတို့ရဲ့အသက်အိုးအိမ်စီးစိမ်ခန္ဓာပြီးဆက်ပြီးတော့တို့ပြည်သူတို့အမေရိကန်နိုင်ငံပြည်ထောင်စုကြီးတဝန်းလုံးကျုံအောင်သူတို့ဆွမ်းဆောင်ကြိုးပမ်းပေးနေကြတဲ့အင်မတန်မဟာလူသားတွေဖြစ်တံမိုးထားကြပါတယ်ချစ်ကြပါတယ်ညီပေါင်းဝေးပြီးသွားတဲ့လူလမ်းမှာမတွေ့ရပေမဲ့ညီပေါင်းဝေးတနက်ဒီပြဖောက်နေပါပြီတနက်ပြဖောက်ပြီးသူတို့ဂုံပြုနောက်ဆုံးနှုတ်ဆက်နေကြပါလေကျွန်တော်ကတော့ဒီတနက်တန်ကြားလိုက်တဲ့အခါမှာနှစ်ခုတွန်တွဲမြင်မိပါတယ်အတန်နှစ်တန်ကိုမြင်အောင်ကြားမိပါတယ်ပထမတန်ကတော့ကျွန်တော်ပြီးခဲ့တဲ့1988လူလူရေးတော်ဘုံကျွန်တော်တို့ចောင်းသားတွေရှိရကိုပြစ်ခတ်လိုက်တဲ့တနက်တန်ဒီမှာနောက်တစ်ချက်ထပ်မှတ်မိတာတော့ကျွန်တော်တက်ထဲမှာတောင်းဝန်ထမ်းဆောင်စဉ်တိုင်းဒေသတွေမှာတွားရောက်တဲ့အခါမှာတိုင်းဒေသတော်လှန်သူတွေနဲ့အပြင်းလန်ဖြစ်ခဲ့ကြတဲ့တနတ်တန်တွေစစ်ခရယာတန်နဲ့ဝေါ်ကီတိုကီယာစကားပြောတဲ့အတန်တွေရောရှက်ပြီးကျွန်တော်ကြားနေရပါတယ်အားလုံးကမတရက်ညင်တက်ပြီးတော့လေးပြူနေကြပါတယ်။ရွေးဝတ်ထားတဲ့လူတရားခြေစုံရက်ပြီးခေါင်းကုတ်လေးပြူပါတယ်။ယူနီဖောင်းဝတ်ထားတဲ့သူအားလုံးကလက်တင်ပြီးလေးပြူပါတယ်။ကွန်လွန်သွားလိပြီးဖြစ်တဲ့တာဝန်ကြီးခဲ့သူစစ်တီဟောင်းတယောက်ကနောက်ဆုံးဘွားခီးကိုငင်းချမ်းစွာနဲ့ငွေကြွေးသူမရှိဒေါသထွက်သူမရှိ
ရွှန်ရှားသူမရှိအားလုံးဟာတိတ်ဆိတ်မှုတည်တယ်လို့ဆင်နေကြပါတယ်ကျွန်တော်ရှိမှဆိုဆိုရင်တော့ချိန်ခဲ့တဲ့ဇနီးသားသမီးတွေပြင်းပြင်းထန်ထန်ငိုယူနေကြလိမ့်မလားသူတို့ရဲ့နှောင်ရည်ဘာမှရစ်တမအေးဘာနဲ့ဆက်ပြီးအသက်ရှင်ရပါမလဲဘာနဲ့ဆက်နေရပါမလဲဖခင်မဲသွားတဲ့သားလေးရဲ့အနာဂတ်အတွက်ကျောင်းမှဆက်ထားနိုင်ပါမလားစီးပွားရေးမှဆက်ကောင်းပါမလားပူပင်တော့ကတွေနဲ့ငိုကြွေးနေမှလည်းဖြစ်တယ်လို့တမရဒင်းကချစ်သည်ပခင်ပေါ်လွန်သွားပြီဆိုတာနဲ့နောက်ဆက်တွဲရခင်ကလိုနှွေးထွေးမှုစီလုံးမှုမရှိတော့ပဲဝင်ကြီးတွေတမတ်မရသေးတဲ့ချက်ခက်စနစ်ကြီးရဲ့ကြရဲ့အောက်မှာတောကတွေဆက်ရောက်နေုံမလားခွာရာဂျားချက်ကတော့ရှိနေမှာပါဟိုးဝီရရန်နံလီဒီတိပြန့်လွှင့်လာပါလေမြမကြီးများကျွန်တော်တို့ပြစ်ခတ်စင်ကထွက်တဲ့ရန်နံလေဒီနံမှာဒါပေမဲ့ဒီမြေမှာထွက်တဲ့ရန်နံကတော့နောက်ဆုံးခီးကိုရူတီညွန်းနှွှန်းစွာဂုံမြုပ်နှုတ်ဆက်တဲ့ရန်နံမှာသူပြည်သူကိုချိန်ချောက်ခဲ့တဲ့ရန်နံမဟုတ်ပါဘူးလေးစိတ်မှာမွေးဆေးဝါးနေတဲ့ကွာမိခဲ့တဲ့လူတစ်ယောက်ကတနပ်ပြောင်းကထွက်တဲ့ရန်နံတွေမဟုတ်ပါဘူးသွေးညီနှံ့နေမလွမ်းပါဘူးဒီရန်နံဟာတို့မြေကာကွယ်သွားသူတွေအတွက်နောက်ဆုံးနှုတ်ဆက်ခီးဒီရန်နံဟာတို့အမိမျိုးတလက်မမထိမလာနဲ့အတို့နိုင်ငံကြီးမှာစွမ်းအားပြည့်တဲ့တပ်မတော်ကြီးရှိတယ်ဆိုတော့ဂုံယူပွဲဂုံယူမှုကိုတတိယစီတဲ့ရန်နံမျိုးကျွန်တော်ရှိမှာတော့ဒီရန်နံนี่ဟာဘသူဘဲဝါဝင်ရောက်ပြီးဖောက်ခွဲသမှန်မသိတဲ့ကုန်တဲ့ကြီးရရန်နံပောက်ကွဲမှုတွေတိုင်းသားချင်းချင်းစစ်ခင်းတက်ဖြတ်ပြီးနှုတ်နှစ်ဖက်မှာတွေ့ရတန်ယူတည်ကြည်မှုတွေနဲ့အပြန်လန်းအမုန်းတရားတွေနဲ့ကလဲသားချီတဲ့ရန်နံမျိုးတွေတဘာပောင်ဝင်းကြီးတွေကြီးကိုတောက်တောင်ကြီးတွေကိုဖောက်ခွဲဖျက်ဆီးကိုကျိုးအတွက်အလုံးစုံသားလုပ်ကြတဲ့ရန်နံကြီးတွေဒီရန်နံကိုပြပြီးတနပ်ပြောင်းကထွက်တဲ့အာနာအသုံးပြုသွားသူတွေရဲ့ချင်းချောက်ရနံကြီးအနံ့ချင်းရဖို့ဒီပေမဲ့ခံစားရပုံချင်းကွဲပြားလွန်တဲ့အနံ့ဒီနေ့နေ့တစ်ချိန်ချင်းကျွန်တော်တို့ရဲ့ပြည်သူ့မြန်မာနိုင်ငံတော်ရဲ့ပြည်သူ့တပ်မတော်ကြီးရဲ့တပ်ဖွဲ့ဝင်အသီးသီးကိုလည်းအခုလိုအဆောင်ရောင်းအဆင့်တန်းဂုံတိတ်ခါရှိမှုမျိုးကျွန်တော်တို့လက်ထက်မှာရအောင်တိစောက်ပါမယ်။လေးစားမှုတံပိုးထားမှုအားကျမှုဂုံယူမှုဆန်ထားအပ်မှုနောင်ရေးဘဝမျိုးဆက်ဆက်တိုင်အောင်စိတ်ချရမှုဖြစ်အောင်ကျွန်တော်တို့ဆက်လက်ဆွမ်းဆောင်ပါမယ်။ဒါဆိုရင်ခြေပြက်လက်ပြက်ကလေးတွေဘဝနဲ့ EA 12ဘဝတွေနဲ့လမ်းတကာလူတကာဘူတာတကာအိုက်ရန်တောင်းစားနေရတဲ့စစ်သားဟောင်းတယောက်ကိုမြင်လေတိုင်းကျွန်တော်တို့မြမသမိုင်းမယင်ကြည်သေးဘူးဆိုတာကိုကျွန်တော်နောင်တရသလိုစစ်သားဟောင်းစစ်တကသူဇင်းတယောက်ဖြစ်ခဲ့တဲ့ကျွန်တော်အနေနဲ့တာဝန်မကြည်သေးဘူးလို့ခံယူမိပါတယ်ဘုချောင်းဆန်းပြောခဲ့တယ်လို့ပါပဲလမ်းမှာချမ်းအေးနေတဲ့လူတယောက်ကိုတွေ့တဲ့အခါမှာသူ့အနွေးတွေကိုချွတ်ပေးရင်ခမားချမ်းအေးနေတာကျုံမှာတာဝန်ရှိတယ်ဒီစားလောက်တဲ့အမတန်ဂုံယူဖွယ်ရာကောင်းလောက်တဲ့သူ့ရဲ့ဆိုစကားတစ်ခုပါအဲ့တော့တပ်ဖွဲ့ဝင်တူပြည်သူရဲ့ချစ်ကြည်လေးစားမှုမရသေးသမျှတပ်ဖွဲ့ကြီးဂုံတိတ်ခါတမရကြီးရဲ့ဂုံတိတ်ခါပြည်သူတိုင်းသားတရက်လုံးရဲ့ကြီးညူလေးစားအားထားမှုမရသေးသမျှကာကွယ်ရေးဖွဲ့ကြီးရှိနေပါလိမ့်နဲ့ပြည်သူတွေမှမလုံးမချုံဘေးပြားတွေကြုံပြီးမြင်းကြားလူမဲမဲမြင်ရကြောက်နေရသေးတယ်ကိုအိမ်တကထထတော့ခတ်အိမ်နေရသေးတယ်အချိန်မရွေးလဲလာလိမ့်မှအချိန်မရွေးလာလူမှအချိန်မရွေးလာပြီးအနိုင်ကျင့်မှကြောက်နေရသေးတယ်ဆိုတော့စိုးထိတ်မှုတွေရှိနေသေးသမျှကာကွယ်ရေးဖွဲ့ကြီးရဲ့စွန့်ရည်ဟာတဲတဲကရည်သွန်းပမာဖြစ်နေမှာပါကာကွယ်ရေးနာမည်ပီတာရင်ပြည်သူကိုတကယ်ကောက်ွယ်ဆောက်ရှောက်တဲ့တပ်မတော်ပိသားရင်ပြည်သူချစ်ချင်းကိုကောင်းစွာပြည်သူရဲ့မျက်နှာချင်းကိုကောင်းစွာပြည်သူရဲ့တန်ဖိုးထားချင်းကိုတမိုင်းချောင်းကောင်းစွာရယူတိစောက်နိုင်ဖို့ကြိုးစားတက်ပါလေတပ်ဖွဲ့ဝင်လက်ရှိထမ်းဆောင်နေတဲ့လူတွေမှာလည်းတာဝန်ရှိသလိုဒီတပ်ဖွဲ့ကမွေးထုတ်လိုက်တဲ့တပ်ဖွဲ့ဝင်ဟောင်းနေမှာလည်းဂုံတိတ်ခါတမိုင်းချောင်းကောင်းဖို့ပြောင်းလဲမှုတွေလွှတ်လာရင်အတူတူဝိုင်းဝန်းပြောင်းလဲအောင်ကြိုးစားကြဖို့တာဝန်ရှိပါလေမိသူတွေတာဝန်ရှိမရှိတော့မသိဘူးကျွန်တော်ကတော့လေးနက်တဲ့ခံစားမှုအတိနဲ့တနည်းနည်းတစ်ချိန်ချင်းကျွန်တော်တို့ရဲ့ပြည်တော်စုတပ်မတော်ကြီးမှာဂုံယူလေးစားဆန်ထားတဲ့အရာတွေပြည့်စုံလာအောင်စူးစမ်းသွားဖို့တနည်းတိုင်ချမှတ်ထားပါတယ်ကျေးဇူးတင်ပါတယ်